Apple ကုမ္ပဏီရဲ့အသစ်ထွက်ရှိလာမဲ့ software အသစ်မှာ American ပြည်သူတွေအနေနဲ့ခန္ဓာကိုယ်အစိပ်အပိုင်းအလူရှင်တွေလွဲကူစွာဖြစ်လာနိုင်မဲ့အစီအစဉ်အသစ်တစ်ခုပါရှိလာမယ်လို့ဇွန်လ6ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်iOS 10 version အသစ်ထွက်ရှိလာပြီးတဲ့နောက်မှာ California အခြေစိုက်နည်းပညာကုမ္ပဏီတစ်ခုနဲ့ Donate Life America အဖွဲ့တို့ပေါင်းစည်းပြီး iPhone မှာပါရှိတဲ့ကျန်းမာရေး app မှာမျက်လုံးတွေ၊ခန္ဓာကိုယ်အစိပ်အပိုင်းတွေ၊ခန္ဓာကိုယ် tissue တွေကိုလှူဒါန်းဖို့စာရင်းပေးသွင်းနိုင်အောင်အစီအစဉ်တစ်ခုထည့်သွင်းရေးဆွဲခဲ့ပါတယ်Apple ကုမ္ပဏီရဲ့ဖော်ပြချက်အရစေတနာဝန်ထမ်းအဖွဲ့အစည်းရဲ့အမျိုးသားခန္ဓာကိုယ်လှူဒါန်းရေးမှတ်ပုံတင်ဌာနမှာ iPhone အသုံးပြုသူတွေအနေနဲ့ခန္ဓာကိုယ်လှူဒါန်းမှုတွေပြုလုပ်ဖို့လွယ်ကူစွာစာရင်းပေးသွင်းနိုင်မှာဖြစ်တယ်လို့သိရပါတယ်။ဒီအစီအစဉ်ဟာလူအသက်ပေါင်းများစွာကိုကယ်တင်နိုင်မဲ့အရာမခြေလှမ်းအသစ်ပဲဖြစ်တယ်လို့ DLA ရဲ့စီမံခန့်ခွဲရေးဥက္ကဋ္ဌ David Fleming ကပြောခဲ့ပါတယ်။ဖလမီရဲ့ပြောကြားချက်အရအမေရိကန်နိုင်ငံမှာခန္ဓာကိုယ်အစိပ်အပိုင်းအစားထိုးဖို့စောင့်ဆိုင်းရင်တနအီကိုလူတအူးနှုံးသေဆုံးနေတယ်လို့သိရပါဗျ။